Bahasada Pesi Dudia Bible. Bahasoda Nandaya Yodiati Atu Dawa Sada Pijin. Bahasada Lo Sodati Yodia Nandaya Atu Pidago Bahasada Lo Kova. Ay Bahasada Tema Sadaro Mabuda Inya Minya Bahasada Bisina Bisio Sadaro Mahabuddha Leva or Mahabodhi Sadaro Mahabuddha Padawi Dezo Abo Wayo Sachide Leva Gondo Mahabodhi Inya Minya Ashin Bahazada Bizina Dudogoa Pido Abin Yezo Ubagarago Gauzo Madwe Jesu Buddha Babedo E Bahazada Pisi na Pada Pido Ye Nandea Yodia Napa Apia Alan Jesu Bude so de Enya Minya Pisi Nale Jesu Budoyade Bahazada Pisi Nale Atudoa Pide Sudago Sodaba Dido Bahazada Pisi Dema Enya Minya Pisi Padalalu Bezi Aki Bahazada na Adudoa Bahazada Enya Minya Atu Pide Dayadu Saido Makwaba Inya Minya Soda Ashin Apia Alango Inya Minya Lu Kole Bahazada Soda Di Say the Udiado Atu the what Jesu Budago Atu the what Chidago Bahazada Bisilu Koa Idema Bahazada Bisina Brother Bido Mahabolu Sode Batawi Tezo Abo Wayo Oyido Ada Mahabuddha Loko de Ije de Yudia Leba Batawi Tezo Abo Wayo the Leba Batawi that the bar Tezo that the bar Abo that the bar Wayo that the bar Lib Adi Leba go Buddha Yolu Kowa Buddha Losoya Tenja Jiji de Yobo Mahabuddha Tenja Jiji de Yobo Ludai Kanda Go Tema Quisibo Gilai Me Suyi Daji Leba Achikan Tabido Quisita de Kanda Go Pipa Yauja Kanda Go Be Pipi Amusement Kanda Go Be Pipi Balu Kanda Go Mube Piplese Daji Leba Papita Yana Preta Pautua Goduga Nalunzo Yama Maduye Kanda Kuzi Daji Leba Ashikanta de Kanda Ku But we that aboda disorder wayo that so de Daji Leba Ashikanta de Kanda Go Nalunzunda Gawi Adi Daji Leba Ashikanta de Kanda Gutema Amakan Pide but we dap Oyido Sabega Kakala Lekana but we look Amakan Pide but we got Pali Kakala Sudi
Jandan de Patawibo. Adi Jandan de Patawiga. A Shekan Tabido, Padekana Lekka. Patawida go a Jalbubido, Desoda, Aboda, Wayoda. Daji Leba Tema, Piolo de Sagaga. Patawida the Amakan Pite, that the Kupite. Patawida Amakan go a Jalbubido yin. Desodo, Abodo, Wayodo. Patawida go a may bu a Jalbubido Pite, that labor. Candid Lombaga, Patawida go a Jalbubido Pite there. Abodo, Desodo, Wayodo Suda. Patawida go a may the head Bubido Pilla de their labor. Dido yen, I did their tema. Patawida go a Jalbubido, Daji labor Pilla de Sudoye. Daji labor Dembela Suli. Eutuku Pide Sudaga. That labor Pauselo Pineda, Mohope. That she can hold it. Ludio Kana Budima, she can be it, they are, but we did so abo, you can be it. Mahabo labor. Ay, Mahabo labor, Ma. Kanjo Pide, Mahabo, Kamaza, Mahabo court. Sejo Pide, Mahabo, Sejo Pide, Mahabo to cook. Uduza, Mahabo to cook. Aharaza, Mahabo to cook. Can Yao, Say Yao, Udu Yao, Hara Yao. A Yao dia labor, Pau said Hade. Edo Mahabo de Ma. Can Yao de Mahabo, Say Yao de Mahabo, Udu Yao de Mahabo, Hara Yao de Mahabo labor. Chizedo. Yolo so de Deaga. The Kudi, Pusido, Pilada, you Mohobu. Onido Sabega, Awini Boga, Ruban. Awini Boga Soda, the Baudi, the Vadi, Quisha Mayadi, the Bo. The old Google, slightly more. Among the Google, level be middle key. Eddie among the Kumale, Awini Boga Luso de. But we tezo abo wayo. You can deliver. Wana ganda rata oza. Labor. All I got that chip. Young woman, no, for both not. But we are both tezo wayo. She can fit it, that labor. Oh dear. Wana ganda rata oza. Labor. That labor le, oh dear, be. Wana ganda rata oza le, oh dear. Eddie Udia Ma. Odi Mahabud Lebaga. Mahabuda Ulu called. Wana ganda rata oza so de Lebagado. Uba dana Ulu called. Mahabo Uba dana Eu Namu. Piambo meno. But we tezo abo wayo. But we tezo abo wayoga mahabo eudiatui. Wana ganda rada oza sude. Lebaga upada eudiat. Upada yaupide eudiaga leba. Mahabo sude eudiaga leba. Senzano. Ubadayo leba mahabo, Ubadayo leba wana ganda rata oza. Mahabo leba patawi tezo abo wayo. Mahabo leba na Ubadayo leba paulai do shibaya.
Mahabu labor na Ubadayo labor or Polado, Shibago, Ponido Sapega, Que Shalo, Mayade, the Longe, the Kede Pide, Awini Boga, so de, Paisha, Que Shalo, Mayade. Yodi Azo, Takudi, Pipola, Hope. Dilo, that labor na. Managanda Rata Orda so de Ubadayo de Mahaboyo de Paulai Doma, the Lonely the Kede Mumungalebe the Dashibaba Nimudalo Jibe Ma Dashibab Tana Ludeo ye Kanta Gotema Daji Leba Panede Wana Ganda Rata Oza Kalayo de Pane Eda was Shiku Paulai Dodge, Shisuda, attack, Galazuda, Shiku do Pausi Mu, Shiku do Pausi Mu Yao, through attack Galalu, the Shipado Galasi, Betaroli. Ida Mahabo Lebaga, Patawi, Abo, Tezo, Wayo. Ubadayo Lebaga, Wana, Ganda, Rata, Oza, Chipa. Copy. Dido, Yosuda, Takudi Mobu, Chipa, Pusima, Yopiti Suda, Poino Diana, Preta, Nali, no? Nalunki. Naye Kanda Gutema Kanda go to go Loma, the go Lomoli. Daji Leba, Mahabo Leba, Ubadayo Leba, Paulai do, that ship Bajao, Pine de, Kanda go Jivelu, Yodia Jivelu, the war about Nali. Copy. I do Atagale Shiku Sudo, Seku Pio Bulu Lomoli. Kanda Sebeki. Saku Badada so de Mielo Ajida Humada. Saku Badada so de Mielo Ajida, Kanjo Pite, Yobia. Awini Boayo Chiku Tema, Tila, Benaku Pible, O Ku Pibi. Awini Boayo Chiku, Saku Badada so de Mielo Ajida Takute. Benaguro, Kogu Pipi. Ziwita also there, Yoku take. Sancho de Ziwita, that was Sancho, Ziwita of the Puti, all of the Benaku. Galasi Zida, Galasi Z. Yambiomena Mahabo Lebaye, Ubadayo Lebaye. Paula do Benaba, Shipa. I don't know. Eda Bio for it. Are we need Bogayo, the Londe, the Kede Pideo. Nalevina, Gado, Ragamado, Poido Canta Tile, are we need Bogayo, Udeabe, the Londe, the Kede Pideo there. Nalevina, Igana Male, Daji Leba. Vido Ubadayo Leba, Mahabo Leba, Poledo, Shipa. Okay. Miasi Gida the Kuti. Miasi Gida the Kuti, Benababio, Goba. Ziwidayo the Kutilizer. Eh. Yellow, Miasi Agida, Galasi Seba. Na Agida, Galasi Seba. Nakao Sha, go, say, go, Galasi. Seba. Any Galasi de Pauset Hara go, Poido di Palido of Ushiba, named that Palido. Named that Palido about the laser. That day, Kesa, beat and a beat or a beat thing a bit or a bit thing you hit or I am also the big away, Rupa Canto. Care about all the Yodia Losura, the Galasi, Miasi, Nan, Nakaucha, go. Galasi says that puts it out there.
အစုဝေပဲဖြစ်တယ်မဟာဘုတ်၄ပါးဥပဒံရုပ်၄ပါးပေါင်းလိုက်တော့ရုပ်၈ပါးအခြေခံထပ်ပြီးတော့ဖွင့်စစ်ထားတဲ့ခန္ဓာကိုယ်ပဲဖြစ်တယ်ဒါကြောင့်ဒီခန္ဓာကိုယ်မှာသက္ကုသောတာဂာနဇင်ဝကာယဆိုတဲ့မျက်စိနားနှာခေါင်းရှာကိုယ်ကလစီတွေစေစီတွေပါတယ်ဆိုတာကိုသဘောပေါက်အောင်လို့ဟောတာဖြစ်ပါဒါကံကြောင့်ဖြစ်တဲ့ကာမဇမဟာဘုတ်စိတ်တဇမဟာဘူတစိတ်ကြောင့်ဖြစ်တဲ့မဟာဘုတ်ဘုန်းကြီးတို့စာပေကဝိညာဉ်ဆိုတဲ့ဝိညာဉ်တွေးလို့ဆိုတာစိတ်ကြောင့်ဖြစ်တဲ့မဟာဘုတ်ထဲမှာလက်လှုပ်တယ်ရှည်လှုပ်တယ်ထိုင်တယ်ထားတယ်လမ်းသွားတယ်အိတ်တယ်ကိုယ်အမုံရာတွေလှုပ်ရှားနေသမျှစိတ်ကြောင့်ဖြစ်တဲ့ဒုတရားတွေဒီနေရာမှာဘုန်းကြီးတို့တရားနာပရိသတ်စိတ်ဖီနာတရားပဲလှုပ်ရှားတာကဒုတရားပဲယုံနာသဘောတရားတွေကိုသိပါဘုန်းကြီးတို့တိပိဋကဒရဓမ္မဘာနာဂါရိကသာတော်ဝိစေတသာရဘိဝန္တာကမဟာဗုဒ္ဓမှာရေးထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုစီထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုစီထားလို့တာကစိတ်ကြောင့်ထားခြင်းတဲ့စိတ်ဖြစ်လို့ကြွားပြီးတော့ယုတ်တရားကစိတ်တဇဝါယောတကတွန်းပေးလိုက်လို့ထားထိုင်တယ်ထိုင်ခြင်းတဲ့စိတ်အရင်ဖြစ်ပြီးမှစိတ်တဇဝါယောတကပြီးတော့ကြားလိုက်လို့ထိုင်အိတ်တယ်သွားတယ်စိတ်တဇဝါယောတက်ကြောင့်ဖြစ်လာတဲ့လှုပ်ရှားနေတဲ့ယုတ်တရားဒါကြောင့်ထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုသိစိတ်ကြောင့်ဖြစ်သောဓဝါယောနှံသောကိုယ်ဝေပြီသွားခြင်းတဲ့စိတ်ဖြစ်လို့ရှိရင်ခန္ဓာတစ်ခုလုံးတောင့်တင်းပြီးတော့တခါတည်းကြောက်တဲ့စိတ်ကြောင့်ဖြစ်တော့ဝါယောတက်တွေစိတ်ကြောင့်ဖြစ်တဲ့ဝါယောတက်တွေတောင့်ပြီးတော့ပေါ်ခြင်းတဲ့စိတ်လှမ်းခြင်းတဲ့စိတ်ပေါ်လာဒါကိုဆိုဘုရားကြီးရေးထားလို့သွားလို့ထိုင်နေလို့အဲ့လိုစိတ်ဟုသိစိတ်ကြောင့်ဖြစ်သောဓဝါယောတန်သောကိုယ်ဝေပြီးဝါယောဖြစ်သောရုပ်သစ်ပေါ်ရုပ်တော်သွားပေ၏ဝါယောတတောင့်တင်းပြီးတော့လာတဲ့ခါကျတော့ခြေကိုလှမ်းတယ်နောက်တလားလှမ်းတယ်လက်လုံးတယ်ခြေလုံးတယ်လှမ်းတယ်ဝါယောတရဲ့စိတ်ကဝါယောတရဲ့တွန်းကမှုတွန်းအောင်လှုပ်ရှားတယ်စိတ်ကြောင့်ဖြစ်သောဓဝါယောတန်သောကိုယ်ဝေပြီးဝါယောဖြစ်သောရုပ်သစ်ပေါ်ရုပ်တော်သွားပေ၏ပုဂ္ဂိုလ်မသွားငါမသွားရုပ်တော်ညာဖြင့်သည်ပုဂ္ဂိုလ်မထိုင်ငါမထိုင်ရုပ်တိုင်ညာဖြင့်သည်ဒီတော့ဘုန်းကြီးတို့ယောဂီတွေပြောချင်တာကသွားတယ်ဆိုတာယုတ်တရားပဲစိတ်ကြောက်ဖြစ်တဲ့ယုတ်တရားငါသွားနေတာမဟုတ်ဘူးတဲ့သူဘာသွားနေတာမဟုတ်ဘူးပုဂ္ဂိုလ်သားကြောယောက်ျားမိန်းမသွားနေတာမဟုတ်ဘူးယုတ်တရားလှုပ်ရှားနေတာအဲ့ဒီယုတ်တရားဘာယုတ်လှုပ်ရှားတယ်စိတ်တစ္ဆဝါယောတစိတ်ကြောင့်တွန်းပေးတယ်ဝါယောတကြောင့်ခြေလှမ်းတယ်နောက်လှမ်းတယ်ခြေတိုးတယ်နောက်ဆုပ်တယ်စိတ်ကြောင့်ဖြစ်တယ်ဝါယောထိုင်တော့လေဒီတိုက်ပေါ့ငါသူတစ်ပါးယောက်ျားမိန်းမထိုင်နေတာမဟုတ်ဘူးပုဂ္ဂိုလ်သားကြောယောက်ျားမိန်းမထိုင်နေတာမဟုတ်ဘူးဝါယောတဲ့တွန်းကန်အားကြီးလို့မတ္တရတဲ့ကနေပြီးတော့တဖြည်းဖြည်းအဘောဓကအောက်ကိုဆွေးပြီးတော့ကြာလာပြီးထိုင်လိုက်အားတော့ဒါလည်းသိစိတ်တော့နေပြီးမှာဟုတ်ပြီးတော့ထိုင်တာလေးပဲစိတ်ကြောင့်ထိုင်တာထားတာလေးပဲစိတ်ကြောင့်ထားတာလမ်းပေါ်တာလေး
စိတ်ကြောင်းလမ်းသွားတာအိတ်တာကလည်းစိတ်ကြောင်းအိတ်တာပဲဒီတော့ထိုင်တယ်ထားတယ်လမ်းသွားတယ်အိတ်တယ်ဆိုတာရုပ်တရားပဲစိတ်ကြောင်းဖြစ်တဲ့နံတရားစိတ်သဝါယောစိတ်ကြောင်းဖြစ်တဲ့တရားကနာစိတ်ကနံတရားအဲ့ထိုင်တာထားတာလမ်းသွားတာအိတ်တာရုပ်တရားဒီစိတ်ကနေပြီးတော့ရုပ်တရားကိုခိုက်စေနေတဲ့သဘောပေါ့စိတ်ဆွေးဆော်ရသို့ရုပ်တရားကသွားရလူတွေသွားလာနေတဲ့သွားနေတဲ့လာနေတဲ့ဆိုတာဘသူကြောင့်သွားနေတယ်လာနေတယ်လာနေတာလေလို့ဆိုရင်စိတ်ကြောင့်သွားလာလှုပ်ရှားမှုဖြစ်စိတ်ကဘုန်းကြီးကြောင့်ကိုသွားကျင်တယ်ဆိုရင်ရုပ်တရားကြီးကစိတ်နောက်ကိုပါရစိတ်ကအင်ကိုပြန်ကျင်တယ်ဆိုရင်ရုပ်တရားကြီးကလည်းအင်ကိုပြန်စိတ်ဆွေးဆောင်ရသို့ရုပ်တရားကနောက်ကတကောက်ကောက်လိုက်နေရယုံနာနာသဘောတရားကိုဒီတိုင်းနားလေပါပဋ္ဌာန်းနာတဲ့ပရိသတ်တွေပဋ္ဌာန်းတရားကိုနာတဲ့ပရိသတ်တွေယုံနာနာဖြစ်နေတာကိုဒီတိုင်းသဘောပေါက်သားလေထားဒီတော့လဲလုံးတာခြေလုံးတာစိတ်ကြောက်ဖြစ်တယ်ဆိုတာသိပြီစိတ်သဝါယောကြောက်ဖြစ်တယ်ဆိုတာသိပြီးတော့ဥဒုဇအာဟာရဇဥဒုဇယောအာဟာရဇယောဥဒုဇယောလို့ဆိုတာသူပြောစရာမလိုဘူးတတိယပြောခဲ့ပြီဥဒေအေးတယ်ဥဒေကရွှေတွဲတယ်အေးတယ်ကချမ်းတယ်ကဥဒုဟောက်ပြန်တဲ့ဥဒုအာဟာရဇယောကလည်းဒီတိုက်ပေါ့အစာမစားတဲ့ကပိုက်စားရုပ်တရားနွားနေပြီးတော့တဲ့အာဟာရစားလိုက်တဲ့အခါကျတော့တစ်ခါတည်းတောင်းတင်းပြီးတော့လမ်းဆက်ပြီးတော့လာတယ်အဲ့ဒါစိတ်ကြောင့်ဖြစ်တဲ့အာဟာရဒီတော့မဟာဗုဒ္ဓမှာစိတ်သဇမဟာဘုဥဒုဇမဟာဘုအာဇမဟာဘု၄ပါးပေါ့ဒီတော့စိတ်သမဟာဘုထဲမှာဘာတဝီတေဇောအဘောဝါယောလှုပ်ရှားမှုမှန်သမျှစိတ်ကြောက်ဖြစ်တယ်လို့ဆိုတာအဲ့ဒီလှုပ်ရှားမှုမှန်သမျှစိတ်ကြောက်ဖြစ်လို့ရှိရင်အဲ့ဒီဓာတ်ကြီးလေးပါလည်းပဲပါနေတာပဲဘာတဝီနဲ့အဘောနဲ့မိတ္တကတက်ဘာတဝီဆိုတာမာတယ်ပေါ့အဘောဆိုတာရေပေါ့အမားတဲ့တစ်ခုဖြစ်အောင်အဘောဆိုတဲ့ရေမပိုင်ဘလို့မှမဖြစ်ဘူးကဲဥပမာတစ်ခုကြည့်ရအောင်ယုံမှုတွေကိုခေးရှင်တဲ့ပုဂ္ဂိုလ်မူလုပ်တဲ့လူတယောက်ကအရေးမပါဘဲနဲ့ဒီယုံမှုကဘလို့မှလက်နဲ့တွေခေးလို့မရယုံမှုတွေကိုခေးရှင်လို့ရှိရင်ရေထဲရရေထဲပြီးတော့လက်နဲ့နေပေးမှဒီယုံအမှုတွေဟာတစ်ခုနဲ့တစ်ခုအစိကပ်ပြီးတော့ရေတိဟူသောအစိကြောင့်ကပ်ပြီးတော့ခေတော့စဉ်းစားတာရေလို့ဆိုတာအာဘောပဲယုံမှုဆိုတာပထဝီပဲပထဝီနဲ့မာရိပထဝီနဲ့အာဘောနဲ့ကမိတ္တကတဲ့အတူဖြစ်ဒါဘုဒ္ဓတာဖြစ်အောင်လို့ပြောနေတာတေဇောနဲ့ဝါယောတဲ့မိနဲ့လေပေါ့လေအားကောင်းရင်မိအားကောင်းမိအားကောင်းရင်လေအားကောင်းဒီတော့မဟာဘုတ်၄ပါးကိုအမှန်ပြုပြီးတော့ဥပဒါယု၄ပါးဖြစ်တယ်ဆိုတာပထဝီတေဇောအဘောဝါယောဓာတ်၄ပါးကိုအမှန်ပြုပြီးတော့ဝဏကန္တာရတဩဇာဥပဒါယု၄ပါးဖြစ်ပြီးတော့ဖြစ်လေအတူပဲပြက်လေအတူပဲဖြစ်ပြက်လို့ဆိုတာဒီယုတ်တရားတွေခန္ဓာကိုယ်ထဲမှာဖြစ်ပြီးတော့ဒီယုတ်တရားတွေပြက်နေတာပဲပထဝီတရားယုတ်ဖြစ်ပြီးတော့ပြက်တယ်အဘောဓာယုတ်ဖြစ်ပြီးတော့ပြက်တယ်တေဇောဓာယုတ်ဖြစ်ပြီးတော့ပြက်တယ်ဝါယောဓာယုတ်ဖြစ်ပြီးတော့ပြက်တယ်သဘောဝိပဿနာတရားရှုမှတ်တဲ့ယောဂီတွေဟာ
Kaya mida samatata parisanada puna. Kaya mida samatata parisanada puna. Kaya sabawan widi doana duga tana karizata. Kaya kanawaga tayo bali dori mahota. Diya yadana ananda tomyaji de kanaku jigo. Songzaya me. The jade songzaya mamo. Jane pamyazo songzaya. Songzaya Kanda Goye, Yodea Joe, Nadia Joe, Sida. Sleepy ma, Doka, Choni, I get it. Neighbor, well, they did, fair one. Dear yin, but we did so abo, why also did. That go deep, that labor. Tension. They ask you my day, Yogi the Aldi. But we that Kanda Gutema, Chipola de a car. Abo that Chipola de a Tezo that Chipola de a why you that Chipola de a car. So deep than Nija Jana, Shumaya me, Yombiata. So deep than Nija Ja, Shumaya me, so do ye. The D, the coup D, a theme of Babe and the Shumalumea. The D, the coup dina, a theme of Babena, Shumalumea. The D, a theme. I a three tema, Nyan soda part. A thee, Nyabe, Nyavi. Sinyavi, Nyavi, the music. Maybe the 3 day a diga, Sinya. Sadina, many dagado, Sinyabi. Say, not 3 bido yen, Dayo de abe, Dadan de abelo, Aisha bido, Sida, Pinyati. Paledo. Eddie Pinya Athena, Yogi de Aldi, Deleba, Tababa, Pibola de, Dadiadu, Shumani. Sojazo. Nyao de, na de, gai de, tong de, yan, jing de bo. Nyao de soda, kanda ku de ma, patawida, opya de. Na de soda gale, patawida, opya de. Gai de soda le, patawida, opya de. Tong de, jing de soda le, patawida, deko, opya de. Yogi de Aldi, de a shumai ma. Kanagudema, Hopia de Dale Deco for Bobo, female sweet. Yapata with that bay, Hopia de Dabi. Hopia de so Chipido, Piene Dabi. That Yaude, but with that Hopia, piercing de Dabi. Nade, but with that Hopia, piercing de Dabi. Guide, but with that Tone, Yine, but with that Hopia de Dabi, 3 beetle, Chupa. That's the ball, and the object, human misery. That go, she can't be the human. Gawi. They saw that they are told they are human, they got them by the poo below laddie. She's alone to the king below that laddie, she may see the poo below. That they saw that the ball, how can it be? That go in see. That they are a how can it that shall be? I cannot go to my cine, they saw that. ဟောက်ပြန်နေတယ်ဖြစ်ပြီးတော့ပြည့်စုံနေတာပဲဖြစ်ပြီးတော့ပြည့်နေတာပဲလို့ဒီလိုဖြစ်ပျက်ကိုမြင်အောင်ရှုရအဘောတဲ့ထားလိုက်တော့ဝါရောတဲ့လက်တွေရှည်ထောက်တွေလှုပ်လာခန္ဓာတွေတုံးလာဝါရောတဲ့ဖောက်ပြန်နေတာပဲလို့သိပြီးတော့ရှုမှတ်တဲ့ကဓာတ်လေးပါတပါးပါထင်ရှားတဲ့ဓာတ်ကိုရှုမှတ်တဲ့ယောဂီကသိသိချာချာရှုမှတ်ရကောက်ပြီ။ဘာကြောင့်ထင်ရှားတဲ့တက်ကိုရှုမှတ်ခိုက်တာလေလို့မေးစရာရှိတယ်။ထင်ရှားတဲ့တက်ကိုဘာကြောင့်ရှုမှတ်ခိုက်တာလဲဆိုမြတ်စွာဘုရားကရာဟုလာကိုဟောပါလေ
Patuida do go around Anazado, Dokado, Anadado, we by the D. Patuida do go around Anazado, Zanado, Padado, Lagaya, Degi, Bazadi. I tell you about the Papa, Lady Chacha, by Banana, shoot my light with she. Lagaya, Degi, Kwane. Another will shoot my in, Doka will shoot my in, another will shoot my in. The Ashuma de Bogua, and they sago me on Lu Shuma Dabi Pitty. Doka go 10 hour Shuma Dabi Pitty. Another go 3 hour Shuma Dabi Pitty. Lama Mane on Yapi, and they zale Mamimbu, Dokale, Matimbu, another Matli Busu in all. Udo Yayo Mayame, a Cuba Miago. We better not bother Peter, human meal. And there's so an example, me out 10 hours. Shoot my abba. Go. Shoot my lady a cajado, 10 yards, half also there. That labor, the papa will see it. 10 jaja, see about me. That labor people, but with that people. There's all that people, abo that people, oil that people. That labor the papa, 10 jaja, yogi the singer. Go. A that labor people, piano de canta go, yogi CB, Lusuji. The that labor yao, say de doka, say de doka be, the canta go ya, the deco yishido, say de da be. That labor. How piano, Kanagoji, say the Dokana, doing it up is Doka for me. Daleba, Chipian, Nisa will live, Miende, Doka will live. The Daji labor is lose the power, lose the poor at Dazu, Chipido, Piede, another the poppy. The power that you may say, Pinede Ozare, Mapia Banner, Dalumia. Piedod de Ozawale, Mapia Banero, Dalumea, through the water to Chipia de Aneta. Dilo Daji lay by Chipia de the boat, Anesa, say de the boat Doka. Asumaya de the boat, Aneta, by Nana, Lagana, Doma, Dane, Shuma de Hajado. My name, Madame. Check in this way. Kanda Godima, a chip and the idea, Piao Twaddle. Madly say the Kube Jane, Shune de, a Shuka, Mande de, a Shuka the other, Pietro. The Haramadama de Bogo de Madly say the Ku, Yocha Japie Bido, when they are Shumayamado, but they will Pietro. The Hadley Male, they are Shuma de Yogi Bogo. Mati say came up with it. A shoe can de ale piet, shoe might they say the piet, Nakuzo say piet, no piet, Nakuzo mean Ubama, Nadia, Nakuzo will chip ya miniad. Kanagudima, Chilla de Diaga, Mabo de Adipoto. Pieto. And the Odia was 3 days cigarette, nah. Tale Pietro. Yodia Pieda Wole, Shuma de Sega, Fide. Nadia Pieda Wole, Shuma de Sega, Fide. Yambiome, not how. Yodia Piedro da Wole, Shuma de Sega, Fide. Nadia Piedro da Wole, Shuma de Sega, Fide. Diniama, the Ashuma de Bogo, Quipia ao, Sipo, a Joutu Shima. Yadwa be the show yogi doega. Kana go de manyao na kai ke pu e thujin, Yodia be, Fridaga, Nandia be, Adi Nandia go, Vibatna Shuma de lo, Nandia nebe, Yodia go, Vibatna Shuma de lo, Yobido Tenia, Quipia of the Yambo me now.
ခန္ဓာကိုယ်တွေမှာနာတယ်ကြိုက်တယ်ပူတယ်အေးတယ်ထုံတယ်ကျင်းတယ်ဒါယုတ်တရားအဲ့ဒီနာတဲ့နေရာတစ်ခုကိုစူးစူးဆက်ဆက်နာတယ်လို့သိမှတ်နေလို့ရှိရင်ဒါဝိပဿနာဉာဏ်ပဲလို့ထင်ပြန်ပြီးတော့စဉ်းစားတာနာတယ်လို့နာတဲ့နေရာမှာသိတဲ့အသိကဉာဏ်မဟုတ်ဘူးစိတ်သိအဲ့ဒီစိတ်သိနာတာကယုတ်သိတဲ့စိတ်ကဒါယုတ်တာပါပဲအဲ့ဒီနာတဲ့ယုတ်ကိုမြင်နေသိတာကပညာနာတဲ့စိတ်ကိုသိနေတာကပညာယုံနာရဲ့သိတဲ့စိတ်ကိုယ်ပြအောင်ယောဂီသဘောပေါက်ဖို့လိုအပ်ပါတယ်အရှုခံတရားကယုံနာနှစ်ပါးအရှုခံတရားဖြစ်တဲ့ယုံနာနှစ်ပါးကိုသိနေတဲ့ဒါယုံနာနှစ်ပါးပဲယုံနာနှစ်ပါးဖြစ်ပြနေတာပဲလို့သိတဲ့သိကပညာအဲ့ဒီပညာမှဝိပဿနာဉာဏ်ဖြစ်တယ်အဲ့ဒီပညာမှဝိပဿနာဉာဏ်ဖြစ်တယ်ရောလုံးချုပ်ထွေးမကွေးမပြပဲဝိပဿနာတသားတည်းရှုမှတ်လို့တော့မဖြစ်ဘူးပြန်ပြောမယ်ယောဂီတယောက်ဒီနာတဲ့နေရာကိုသိနေတာကစိတ်နာတဲ့နေရာကယုတ်သိတာကစိတ်နာတဲ့နေရာကယုတ်သိတာကစိတ်ဆိုတော့ယုံနာနှစ်ပါးပေါ်နေပြီဖြစ်နေပြီအဲ့ဒီယုံနာနှစ်ပါးကိုယုတ်လို့သိတာကညာနာကိုနာလို့သိတာစိတ်ကိုစိတ်လို့သိတာကညာယုတ်ကိုလည်းသိတယ်ညာကစိတ်ကိုလည်းသိယုတ်ဖြစ်နေတာယုတ်ပြည့်နေတာကိုလည်းဝိပဿနာဉာဏ်ကသိတယ်စိတ်ဖြစ်နေတယ်စိတ်ပြည့်သွားတာကိုလည်းဝိပဿနာဉာဏ်ကသိတယ်ဝိပဿနာဉာဏ်ကသိတဲ့စိတ်ကပညာပဲဒါကြောင့်ဒီနေရာမှာကိုယ်ပြအောင်သိပြီးတော့ရှုမှတ်တတ်ဖို့အရေးကြီးတယ်ဆိုတာကိုပြောတာပါ။အဲရှိတယ်တော့ဒီတော့ဒီဓာတ်ကြီး၄ပါးမဟာဘုတ်၄ပါးနဲ့စောင့်တည်ထားတဲ့ခန္ဓာမဟာဘုတ်၄ပါးနဲ့ပထဝီတေဇောအဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးနဲ့တည်ထားတဲ့ဖြစ်နေတဲ့ခန္ဓာဖြစ်တဲ့အတွက်ကြောင့်ဒုက္ခဖြစ်ပြနေတာလေဒုက္ခဆင်းရဲတာလေဒုက္ခဒီဒုက္ခတရားတွေဘယ်လိုရှုပ်ငိမ့်မလဲဓာတ်ကြီး၄ပါးမရှိဘူးဆိုရင်ပထဝီဓာတ်မရှိဘူးအာဘောဓာတ်မရှိဘူးတေဇောဓာတ်မရှိဘူးဝါယောဓာတ်မရှိဘူးဆိုရင်ဓာတ်၄ပါးချုပ်ငိမ့်သွားရင်ဒုက္ခချုပ်ငိမ့်မှာပဲဒီဓာတ်ကြီး၄ပါးဘယ်မှာချုပ်ငိမ့်တယ်လဲအပြင်မှာပဲချုပ်ငိမ့်ပြီးတော့သွားသလားအတွင်းမှာပဲချုပ်ငိမ့်ပြီးတော့သွားသလားဓာတ်ကြီး၄ပါးချုပ်ငိမ့်သွားပြီးဓာတ်ကြီး၄ပါးမရှိရင်ဘာဖြစ်မလဲဓာတ်ကြီး၄ပါးဘယ်နေရာချုပ်ပြီးတော့သွားသလဲခန္ဓာတွင်းမှာပဲချုပ်ငိမ့်သွားသလားအပြင်မှာပဲချုပ်ငိမ့်သွားသလားစိတ်တွေမှာပေါ့ဒီဓာတ်ကြီး၄ပါးမရှိလို့ရှိရင်ငြိမ်းအေးတဲ့သန္တိဒုက္ခနိဗ္ဗာန်ဆိုတာဒါပဲလူတွေကဓာတ်ကြီး၄ပါးကြောင့်ခန္ဓာဖြစ်နေတယ်ဘဝတိုင်းမှာပထဝီတေဇောအဘောဝါယောဓာတ်ကောင်ကြီးဓာတ်ယုတ်ကြီးဖြစ်နေလို့ဒုက္ခတွေဖြစ်နေဒီဓာတ်ကောင်ဓာတ်ယုတ်မရှိရင်ချုပ်ငြိမ့်ပေါ်လို့ရှိရင်နိဗ္ဗာန်ပဲဒီနေ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြေမောဇေရဝံကျောက်တော်မှာသတင်းသုံးနေတော်မူတဲ့အချိန်ပေါ့မြတ်စွာဘုရားသတ်တော်တင်ကြသာဝတိပြေဇေရဝံကျောက်တော်မှာသတင်းသုံးတော်မူတဲ့အချိန်ပါပေါ့အဟံတော်တပါးကစိတ်ကူးကြံစီမှုထုဖြစ်တယ်ဘလို့ကြံစီတယ်ဘလို့စိတ်ကူးပေါ်လာတယ်ဆိုရင်သတ္တလောကမှာရှိတဲ့လောကတစ်ခုလုံးမှာရှိတဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါတွေဒီခန္ဓာကိုယ်ကြီးကပထဝီတေဇောအဘောဝါယောဓာတ်ကောင်ကြီးပဲဒီဓာတ်ကြီး၄ပါးကြောင့်လူတွေဆင်းရဲနေကြတယ်ဓာတ်ကြီး၄ပါးကြောင့်အိုရတယ်နာရတယ်သေရတယ်ဓာတ်ကြီး၄ပါးရှိနေလို့ခန္ဓာဖြစ်တယ်ခန္ဓာဖြစ်လို့အိုရနာရသေရပฏิသတိနေရတယ်ဒုက္ခ
ဒီတက်ကြီးလေးပါရှုပ်ငိမ့်တဲ့နေရာတော့ရှိပါဘူးဒီတက်ကြီးလေးပါရှုပ်ငိမ့်တဲ့နိဗ္ဗာန်ဆိုတာရှိမှာဘူးသို့တော့ဘုရားတရားကိုနာခံမှတ်သားပြီးတော့အဲ့ဒီဟာကအတွေ့တစ်မျိုးပေါ်လာတယ်ပေါ့တနည်းပြောမယ်ဆိုရင်အာမန်ရအဖြစ်ပြောမယ်ဆိုရင်ဘုရားဒီလောက်သိမှာမဟုတ်ဘူးဘုရားတဲ့သိတဲ့ပုဂ္ဂိုလ်တွေရှိလိမ့်မယ်လက်တွေဗြဟ္မာတွေဘုရားတဲ့သိတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဗြဟ္မာတွေဆိုကဘာကိုရှိအောင်တခါတည်းတည်တတ်ပြီးတော့နေတဲ့ဗြဟ္မာတွေသူတို့ပို့ပြီးတော့သိလိမ့်မယ်သူစိတ်ထဲမှာဒီလိုအကြံဖြစ်ပါတယ်ဥဒုစေယဟန်တပါးရဲ့အတွေ့အကြုံပြောတယ်ဒီတော့ဘုရားကိုမမေးမလျှောက်ပေးတာတနည်းပြောမယ်ဆိုရင်လက်တွေဗြဟ္မာတွေအထင်ကြီးတယ်ပေါ့သာသနာတော်နဲ့ပတ်သက်ပြီးတော့လေပဲသာသနာတော်မှာသီလသမာဓိပညာသိက္ခာ၃ပါးရှိတယ်သာသနာတော်ရဲ့အကျင့်ကောင်းမြတ်တဲ့ပฏิပတ်အကျင့်တွေရှိတယ်နိဗ္ဗာန်ရောက်ကြောင်းတရားတွေရှိတယ်ပေါ့သို့တော့ဒါတွေကိုအထင်ပေးပြီးတော့တခြားအယူဝါဒဖြစ်တဲ့နတ်တို့ဗြဟ္မာတို့စသည်အပြင်တခြားအယူဝါဒကိုအထင်ကြီးပြီးတော့ဒီအယူဝါဒမှာလောကကိုကင်းတင်နိုင်တဲ့တရားဆိုပြီးတော့အယူဝါဒလွဲမှားနေတဲ့ပုဂ္ဂိုလ်တွေပေါ့ဒါရှိစေတော့ဗျာဒီတော့သူကပထမဆုံးပဲတော့ဘုရားကိုထားပြီးတော့မမေးတော့ဘူးဒီပြတ်တောင်စာဓုမာရနတ်ပြည်နတ်မကြီး၄ယောက်စီတော့သူကလည်းအိဒီဝိဒအပညာရတဲ့ပုဂ္ဂိုလ်ကိုပါမန်ပုဂ္ဂိုလ်မဟုတ်စာဓုမာရနတ်မကြီး၄ယောက်စီရောက်တော့နတ်မကြီးများလူပြေကကျွန်တော်ဟာလာခဲ့တာတခြားရောက်လာခဲ့တာမဟုတ်ဘူးပထဝီတေဇောအဘောဝါယောဆိုတဲ့ဘူတယုတ်ခန္ဓာကိုယ်ကြီးရှုပ်ငင်းရင်နိဗ္ဗာန်ရမှာဘယ်နေရာမှာရှုပ်ငင်းတယ်ဆိုတာကိုသိရှင်လို့လာမေးတာပါလက်ကြီးလေးပါကောက်ခါတို့တသက်နဲ့တကူဒါမကြောက်ဘူးဒါဖြင့်ဘယ်သူသိမလဲဟောတာဝတိတန်တဲ့ပြေတော့တရားမီသိခင်သိကြည့်မယ်တရားမီကိုလွှဲချလိုက်ဟာလေအိဒီဝိဒအပညာတကုရှိတဲ့ပုဂ္ဂိုလ်ဆိုတက်ပြတက်တရားမီနဲ့တွေ့အရှင်တရားမီကြီးပထဝီတေဇောအဘောဝါယောဒိဋ္ဌိလည်းပါရှုပ်တဲ့နေရာသိပါသလားဘယ်နေရာရှုပ်သလဲညွန်ပြပါဟာခဲလိုက်ကြည့်ဒါကသာမန်ပုဂ္ဂိုလ်တွေသိတဲ့အသိမျိုးမဟုတ်ဘူးတရားအထုတ်တဲ့ပုဂ္ဂိုလ်တွေမညာဘုံညာပြည့်နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်တွေသိတဲ့အသိကဲဒီဟာငါ့ကိုအထင်ကြီးပြီးတော့မေးပြီးငါလည်းဘာမှမသိဘူးကဲငါတက်သိတဲ့ပုဂ္ဂိုလ်တွေရှိတော့ရှိနေမယ်ဆိုတော့ဟောယာမဘုံတာဝတိန်တာဘုံတော့တာဝတိန်တာနဲ့တွေမေးတော့လေဟာကျုပ်တို့မသိဘူးယာမဘုံတော့ယာမနဲ့တွေမေးတော့လေပဲနိမာနတိဘုံကနတ်သနတ်သမိတ်တွေမေးပါနိမာနတိဘုံကိုရောက်တော့လေပရာနိမိတ်တဝသဝတိတက်ပြေရောက်နောက်ဆုံးတက်ပြေပေါ့၆တက်မသိဘူးတဲ့ကျုပ်တို့တွေပဲဒါဆိုတာအရိယာပုဂ္ဂိုလ်မြတ်သိတဲ့အသိဒါဖြင့်ဘယ်သူသိတဲ့တလေလောကမှာအသိတဲ့ပုဂ္ဂိုလ်ရှိဘယ်သူဗြဟ္မာကြီးတွေကနေနေတော့သတ်တန်းရှိတာမဟုတ်ဘူးကဘာဘောတကဘာလည်းမကဘူးကဘာဘုံမြောင်မြတ်ဆိုတာသိရှိတဲ့ဗြဟ္မာတွေပေါ့အဲ့တော့ဗြဟ္မာတွေရောက်တော့ရောဗြဟ္မာတွေရောက်တော့ဗြဟ္မာကြီးနဲ့တွေ့တယ်ဆိုကြပါစို့ဗြဟ္မာကြီးနဲ့တွေ့လိုက်တဲ့တပည့်သေးပဲဗြဟ္မာကြီးကိုမေးတယ်ကတ္တနုကောဣမေသတ္တရောမဟာဗုဒ္ဓအပရိသေတာနိရုစတိကတ္တနုကောဣမေသတ္တရောမဟာဗုဒ္ဓအပရိသေတာနိရုစတိအရှင်ဗြဟ္မာကြီးဘာ
ဘာတဝိတေသောအဘောဝါယောဆိုတဲ့ဘူတရုပ်၄ပါးကြောင့်လူတွေဒုက္ခဆင်းရဲခံနေကြပါဒီဘူတရုပ်၄ပါးဘယ်မှာချုပ်ငြိမ်းသလဲဆိုတာပြောပါဖြေကြပါမြမကြီးကခတ်တော်တာပဲဘာတဝိတေသောအဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးအကြောင်းကိုငါလည်းကောင်းမသိနားလည်းမလဲဒီတော့သူကမြမကြီးကဘာပြောလဲအဟမသမိန်ဘိက္ခုမြမမဟာမြမတိကျွန်ုပ်ကအမတန်ကြီးကျယ်တဲ့ဗျမဘုံကြီးမှာဗျမမင်းကြီးဖြစ်ပါတယ်သူမသိဘူးဆိုတာကိုမသိဘူးလို့တိုက်ရိုက်ဝါမခံဘူးဘာကြောင့်ဝါမခံတာလဲသူဘာမှမသိပါဘူးဆိုရင်သူအောက်ကငယ်သားဗျမတို့ကအထင်ကြီးတော့အထင်သေးတော့တယ်ဘာကြောင့်လဲအောက်ငယ်သားဖြစ်တဲ့ဗျမတွေကဒီဗျမကြီးကိုသိအထင်ကြီးတယ်ကဘာပေါင်းမြောင်များစွာမြင်တဲ့ဗျမရှင်းနာအကုန်လုံးသိတဲ့ဗျမလောကတစ်ခုလုံးဖန်ဆင်းနေတဲ့ဗျမစသည်အဖြစ်ပေါ်သည်ပဲရှိတယ်ဒါကြောင့်အာဟသမိအာမသမိဘိက္ခုအာမသမိဘိက္ခုဗျမမဟာဗျမကျွန်ုပ်ဗျမကြီးဖြစ်ပါတယ်အဘိဘဝနာပိဘူတော်တခြားသူတို့ကိုကျွန်ုပ်စိုးမိုးနိုင်တဲ့ဗျမမင်းဖြစ်ပါတယ်ကျွန်ုပ်ရဲ့အယောက်ကိုဘေးဗျမမနှုံးမှုပြီးတော့မသွန်နိုင်ဘူးအဲ့ဒါလောက်ကိုရောကိုကတောက်ပတဲ့ဗျမကြီးကျွန်ုပ်ဖြစ်ပါတယ်ဗျမကြီးကအဲ့ဒါကိုကြွားနေလို့ကြီးအညဓာတုတယောစင်စစ်မြင်နိုင်တဲ့အရာဝတ္ထုတွေအများကြီးရှိပါတယ်ဝဒဝတိမိမိအလိုရှိတဲ့ကျွန်ုပ်ဖန်ဆင်းနေတဲ့ဗျာမကြီးပါတယ်အဲ့ဒါတော့လောကကိုအစိုးရတဲ့ပုဂ္ဂိုလ်ဆိုတာကျွန်ုပ်ပဲလောကတစ်ခုလုံးဖြစ်အောင်ကဘာတစ်ခုလုံးဖြစ်အောင်ဖန်ဆင်းထားတဲ့ပုဂ္ဂိုလ်ကကျွန်ုပ်ပဲတဲ့ကထာနိမိတ်တာကဘာနဲ့သတ္တဝါတွေကိုငါဖန်ဆင်းနေတာကျွန်ုပ်ဖန်ဆင်းထားတာပဲတဲ့လောကမှာရှိတဲ့လူတွေကိုနတ်တွေကိုဖန်ဆင်းနေတာတော့ပေးတာပဲဖန်ဆင်းတယ်ပေါ့ပြီးတော့ဝစီမိမိအလိုတိုက်ဖြစ်တယ်ပေါ့ပိတာဘူတဗျာနာသတ္တဝါတို့ဤကျေးဇူးရှင်ဖခင်ကြီးဖြစ်တယ်တော်တော်ကြီးကျယ်တဲ့စကားပဲလောကတစ်ခုလုံးကဘာတစ်ခုလုံးကိုဖန်ဆင်းပေးတဲ့ဗျာမကြီးသတ္တဝါတွေရဲ့ဖခင်တပူဖြစ်တဲ့ဗျာမကြီးကဘာတစ်ခုလုံးလောကတစ်ခုလုံးကိုအစိုးရတဲ့ဗျာမကြီးကဲဒီဖန်ဆင်းရှင်ဝါဒပေါ့ဖန်ဆင်းတယ်ဖန်ဆင်းတယ်ဆိုတာကိုဖန်ဆင်းရှင်ကိုကိုယ်ဝေတယ်ဆိုတာအဲ့ဒါပါပဲဗျာမကိုယ်ဝေတဲ့အိန္ဒိယတိုင်းဘာတချို့ဗျာမကိုယ်ဝေတဲ့ပုဂ္ဂိုလ်တွေအများကြီးရှိအကုန်လုံးဗျာမသေးသားရင်လူသားတွေဖန်ဆင်းပေးနိုင်တယ်သူစိတ်ထဲမှာလေဗျာမကြီးကဒီတိုက်ထင်ပြီးတော့သူအောက်လက်နေတာတပည့်တွေဒီတိုက်တော့ဘာရောက်လဲသူကကဘာပေါင်းမြောက်ဆိုအသက်ရှင်နေတဲ့ဗျာမကြီးလူပြေကရသေးဟန်လုပ်ပြီးတော့တရားအထုတ်လာလို့ဇံရကြဇံရပြီးတော့ရင်ဗြဟ္မပြင်မှာလာဖြစ်တယ်သူလောက်သက်တမ်းနဲ့မရှိဘူးအဲ့ဒီမဟာဗျမဆိုတဲ့ဗျမမင်းကြီးတော့ကိုရောလည်းမတွန်းနိုင်ဘူးလောကကိုသူ့လောက်လေအစိုးမရတော့သူကဘုံယုံကြည်ဖြစ်တာပေါ့အောက်ကဖြစ်လာတဲ့ဗျမတို့ကဟုတ်တယ်ကျုပ်တို့ပိုင်ဆိုးတဲ့ဗျမကြီးကျုပ်တို့ကိုဖန်ဆင်းပေးလိုက်တဲ့ဗျမကြီးဟာလူသားတစ်ခုလုံးလောကတစ်ခုလုံးကိုဖန်ဆင်းပေးလိုက်တာဒီဗျမပဲလို့စိတ်ထဲမှာယုံကြည်တယ်အောက်ကဗျမတွေကလေသူကလက်ဒီတက်တော့ရှိစေတော့ဒီတော့ဟာကအနာကပ်ပြီးတော့မဟုတ်ဘူးဗျမကြီးကျွန်ုပ်မေးတာက
Mahabuddha so the Daji Leba, Choni, Doka Nina be. Daji Leba, Beneama, Choni da Lero, Fishing Lo, Camiado, Atintilo, La Medaba. Yamaya, she has the cut. I have a girlie. Namatiba, Bull, Bell, a day, Nila, I've got him my lady, I thought, 10 people. 10 visits, actually. A team of Yido. Doga Yamayigo, think we got 10 Gene. About passing a day, Pogo, Tawara Bogo, Ezra, Dimana Bogo, think. The Bushi de Bogo routine. Bama Matibala, and Bambeda of Machine Budo, a 10 Bezo Macho, Machu, Olo Leche, Dilo Leje, Che, Olo Lejo, Dilo Lejon, no soma. Below my hang, I can't get the cabby the fishing of me. Below my Machine, Lucia Pilo, Mapibu. La Shan, the back of that job. Yamada machine in their cover. I have one that I have hung out of Pino Theatre of my big theatre of my big one that I have a label. Yamada netted machine, Yamada machine in the outdoor, my to do with it. Pida Doma, Java Masu. I cannot give Bama Mati. She level is that. You know, feeding you, but to him, ha. Loga to the Miaso Piaji, Goromia, Mataba, Dicasa, but Zuma Matina. I will for me. You know, I have Yamati, Tabio, a Maple made it. But Zuma never shout that Yaman say, but Zuma Mapin at all. Piasi, Piamido Eva. Piaji Goromia is the out of my Piaji Goromia, you made it. Katano go bande. Email Sadaro Babu Dab. Abri de the Nerosity. Bande Edari Yazadi Yabia Bob Bani, Pizono, Mudazo, or Miazovea. Email Sadaro Babu da E. But we did so abo wayo Saki de Dayileva do the Kada Abeana. Abri de the Adjun Ajamahibe. Nero's the new court Shoni Bado, the name Yazovea, E.D. Eda was na either those was a Yauta Ledo E. Uno Gimyasopea. But we did so abo wayo so de Daji Lebati. When they are my Shoni Bad later. 2 megadabi. To a play fishing now. In a Piaji Colombia about the Eda Nama Rubinza Adeta Uba Rosadi. Eda Nama Rubinza Adeta Uba Rosadi. Winyana the Nero de na Eda the Garniosadi. Cheda. Me made a maples a piatna de ma, Yodia Nadia so de Daji labor your pity. Daji labor your pity, Yona so Ponyo Dana Beta. Iniyama, baby, yes, send that. Daji labor fee. Yodeala, Nadiala, Melushi. Daji labors and no open. But we dagale, Yodea pay. Tizo dagale, Yodea pay. Abo dagale, Yodea pay. Why yo dagal, Yodea. But we did no abo, why also Daji labor fee, Yodea. Ayodea, paying my children. Paying my name for the Yodia children, name for this, Bafinably. Only those Sabina, Yoda, Mianishi. And allow Sabina, Biolo, Holoji, Nalimam, Hodia, David, Chinale to Buddha, Nali or Prita, Nali or Shimbabias. But we did so abo, why also Daji Lebati, Tikanago Yimachi. Kanagoji Tia Daji Leba. Daji Leba yo Dikanagoji Pid. Dago. Paramako Dagos or Dikadabu. Dago Yibo.
Daji labor the abide Kanako. They are human like low. We better now. Nya Yija Bido ye, a bit in her, we yan so de. Now so show you thought. Thing I loga, now so show you thought it. They are though the book would be our head the mass of day. Thought that Betty ma thought that Betty poor, but show you them. Bagadami for my show you them. Anami ma, anagami for my show you them. Our head the man, our head for help my baby. That you labor, I do see show you though. Kanda, show you for the book. When you know the Buddha ma, Gila ma, Kanda ma, Misuma, a big thing I am, Lambaki. A big thing I also the pubium of the Shido. I read the poor elbody, the Payday. I read the man, I read the poor elbody, the Payday. A big thing I win a show. Piolo de Deba, Badi, and a Pito de Puguma, a Wizaye, Tadaye, Ubada. A Wizaye Mejido, Tadale Mejido, Ubada and Mejido. A Wiza, Tadna, Ubada, Floku, show nearly a dojo, Pilia, Yang Lobby. A Wiza Matidi, they are. Tadana, Fire, they are. Ubadanga, Sulan, they are. Handa Pito de Puguma, Matimo Wiza Mejido, Wiza, so they Tamadeki, a thing at Chile. Sayamutana Mejido, Sulan, Ubada, Mejide, dojo. A Wiza Kileta, Tana Kileta, Ubada Kileta, a column, Yay Bido, we made Mona, Sada column, choking for. Bido, Kamabua, Vinkara, Kamau. Kamaboa to the Pulo Depo. The Boama Pulo, Nabua, Pulo Gate, what the safety of that Gamo. Vinkara, Pulo. And the Pulo de Vinkara say Nabi Libe. Mashido, we show you though. Nabua, Dua, a Julu Lalo, Hana Bogodwe, Nabua, a Julu Lalo, Dana Tila, Loda, Hopu. Hana Bogo the body, Dana. I did Hana Bogo, Bureau de Dana, Nabua, a Jew Bima Hopu. Korea Biagata, Biagatabi. Nabua, a Jum Bim. The war Bureau, you met that be sheeted. Now what showing you what is so now what we back Kanda so de now what a Jew busy am Hido. The Wama, Nengarado, Gando, Pulo de Gani showing you what it. Nengara say that showing you what it dojo. Now what we back Kanda, we back Kanda so de now Kanda Machido. Dido always that Nengara, Tanaga, Kidda or Somba. Kamaboa, Nengara, Kama or Tapa. We are now that and Pada when Zadis Amarana, we bow a ship up. Uzumba Golu, yea, a video for the Hana Puku. They are Shuma de Yogi do the detail. They are Shuma de Ma. Massia, I will Shuma de Ma. Kileba, Kama, we baga, what someone ying. Balloon yesterday. Massia, I am Matty Sable. Massia, I also that, but we did so our while daily but the pop. Now they move, yeah, but we depot. That Massia, I am. Matty Sega Mega Disa so de, Massia, I am Duka Disa, Matty Sega, Melody, Mega Disa. Duka Disa so de Kandago, Matty Sig, Mega Disa, that Mate, the Mudia Disa, Peso. The Mudia Disa, the Navi. The Nazo Lobabe, Dido, the Na Ubada, Wiza. They have Mati Secretly, Massia Albuma, Jayo de Ma, Tayo Be, Dana Belo, 3 days, the Mudia Desa, the Na Ubada, Wiza, P. Kilida, that they are yin. They are Kilida yin. The Na Ubada Machine, your pillow, the counting Haraga yin. Counting Hara yin, your Nabo, my Chime, Nagama Jimmy, Kanda really yin.
တရားရှုမှတ်တာကိုမြတ်နေရမထင်မဟုတ်မေးကြပါရှုမှတ်တိုင်းမှာကိလေသာလေးငြိမ့်တယ်ကံလေးငြိမ့်တယ်ဝိဘတ်အကျိုးတရားတဲ့နောက်ဘဝခန္ဓာကြီးတရားရှုမှတ်တိုင်းမှာကိလေသာကံဝိဘတ်အကျိုးတရားတွေငြိမ့်အေးနေတဲ့အကျိုးတရားတွေရှိပါတယ်ဒါကြောင့်ဝိပဿနာတရားသည်အမတန်မှပဲလေးစားထိုက်တယ်အာကုထိုက်တယ်တရားဖြစ်တယ်ဒီဘဝမှာကိလေသာကံဝိဘတ်ဒီဘဝမှာလုံးဝမချုပ်ရင်းတော်လေးပဲဘဝတစ်ခုအဓိကဆုံးဘဝတစ်ခုမှာကိလေသာကံဝိဘတ်တရားတွေချုပ်ညှိပြီးတော့အရဟတ်ကိုသိဗ္ဗံကိုရောက်မှာပါဒါကြောင့်ကြိုးစားအထောက်ကြပါကြိုးစားပြီးတော့နှလုံးသွင်းကြပါလို့တိုက်တွန်းရင်းဘုန်းကြီးတို့ဘာသာတာဖြစ်စေဒုတိယဘက်ကိုဒီနေရာမှာနေမှုကပတ်အဆုံးသတ်ပါလေ